Alume Ukraine Namane Menglava Lustrani years old. Such a way. I shot in the bus in Noquato, Dilated, Sisi, Gandhi Piloma. So, also have a ministry. So, each of the Gandhi Piloma. Noquato, sharing looks in up today. So, the need to by a job watching this ratabono. Going to Oras to their sound. Kaji lead him apart, not some of apart. Miare and a Miare Yabono. You come him out, Martin Shari Yane, Martin Shari Yachota to Miagaro, Miare Yari, Tinshari Yari, Uchipiroma, Soviet Chajare, Gina Jare, Edipomato that Jare. Ariboma Machimana Pichare, Ariboma Joroco Jare, Behari Pomana Sushi, Miare Yariboma, Lucin Sasane Kamale, Miare Yarigo, GP Sasane, Piana Batalushi, Miare Yarigo, GP Romajoro, and the Blossom Charter Table. I don't think Miare Yaye, which was an Miare Yaye, which was an Patapilo Martin on the Latine, and Hang Bono, sharing looks in up today. According to Oras to their sound country Lee and a second session. A Jamuga, Memo night 10 shadow Yarodi, Kanada TV. A Jamuga, Memo night 10 shadow Yarodi, Kanada TV, Matin shadow Yarodi, Matin shadow Yarodi. A same yeti Jango Narudi, Taulia, 10 shadow Yarugo, Machi, Mamape. Martin Shadow Yarugo, G. Mat Jazinka. Yakukana Kaya, poor Bado Singing Tukadi, a diet alone, Jimmy Lelando, Nisa Tara Bone Rigo, Nadu a po, Pissy Day. Hello, Jima, Simolu Yaro, Yamama, Tinshare, Miare Yane, Matinsha, Miare Yaye, a Juta Yamubono, very Yaku Piodar. So, John Kudima, Scarpion, John Attention was Scarpion repeated. John Attention, Tema Bashi as a general attention. No, so General Shuniare, General Libono, very Yabo, Mamiao. Don't area, General Attention, General Kissy. So, General who needed can jump, no, General Tiny, Tiny jump, no. I don't general by sign a yari job, General Attention in a more pen. Who general Miare Yari, Taupamu general attention in a mule hope pen, Miare Lee, which general Shushachi, Api general attention Yara Pede. Label night I did Kajalo Shenye, any Pume, Liny Chime, no opinion leme, a pen leching with Miare, Takado Ligo Mia, Line Chijing with Miare, Takado Ligo Mia, which only attention to Miare, General Shuniare Ligo Mia, do the Mia Peme, a Tanemia. The Goji, Adanamia, Tamuji, Mia, a choose a day, Pit. I don't dinner Mia Yari go, Matoma Benjero Dini, Mia Yari, General Singina Kama, no? Johnny at the Daha, who be on Major, no? Lina Lame, who be on Major at the Piashima, no? The Gave, Mingla City at the Da, Piscina was a Johnny and Piochin. I don't dinner, Johnny, Ludia, Piora, Ludia, one era, Ludia, Dona Tata, Ginata. At the Yari and Naguema, Mamia Yard, which about as say the ball, say the ball. I know the Kajarusian General, Mujin and General Puni, you see there. The Kajarusian General Ludiago Moni, Mele, General Drew, Pyongyani, do good touching it, do General Pyongya Biloma, a gonzo, Sassanebo, no? General Piamamiare, Bontanagata Mew, a time I see needed, say the Waga, the Mew. I don't dignity, no about my pure Yali, Johnny, the Saint Teaching. I don't Ludiaro. Say Gong Taba, no? To a Chicago, you are to say Gong Shi Lieutenant. I was Chicago, Kachanja, I didn't say Gong Shi Lieutenant. Go, so I do go to Diane, go, Pure, go Jade, I would like Biolushi, I did say Gong Shi Lieutenant. No, Piano Man, Lieutenant. So the go, Mamma Tanta Pio, I did say Gong Shi Lieutenant. I don't know what tomorrow. Say Gong Shi, say Gong Shi, Usram, Pure Amugo, they were 2 years, Bago Association. Zadibri say the one, William Bugri say the war. I don't allow you Purago, 2 years. I don't
ကျန်းစာတစ်ချက်ကျွန်တော်အနေနဲ့ဖတ်ချင်တယ်ယောမဩဝါဒစာမှာရှိတဲ့အရာလေးအကြောင်းကိုကျွန်တော်အနေနဲ့ဖတ်ချင်တာဖြစ်တယ်ယောမဩဝါဒစာခန်းကြီး10ဖြစ်တယ်နော်အဲ့တော့အငယ်6မှာဇာတိပဂရိစိတ်သဘောတည်တည်ခြင်းအကြောင်းဖြစ်၏အဲ့တော့ဆိုတဲ့မကောင်းတဲ့စိတ်ကတည်ခြင်းအကြောင်းကိုကျမ်းစာကမပြောပါဘူးနော်ဇာတိပဂရိစိတ်သဘောတည်တည်ခြင်းအကြောင်းဖြစ်၏ဝိညာဉ်ပဂရိစိတ်သဘောတည်အသက်ရှင်ခြင်းအကြောင်းနဲ့ငြိမ်သက်ခြင်းအကြောင်းဖြစ်၏ဆိုတော့အသက်ရှင်ခြင်းရဲ့အနောက်မှာဘာလိုက်လာလဲဆိုရှင်ငြိမ်သက်ခြင်းဆိုတဲ့အရာပါလိုက်လာတယ်နော်အဲ့ဒါဘာစိတ်သဘောရဲ့လက္ခဏာလဲဆိုရင်ဝိညာဉ်ပဂရိစိတ်သဘောရဲ့လက္ခဏာအဲ့တော့ဒီနေ့ကျွန်တော်အနေနဲ့ရေဆုံးပြောချင်တာကလူတွေကတယောက်နဲ့တယောက်ပေါင်းသင်းဆက်ဆံတဲ့အခါမှာကိုယ်ကသာမကောင်းရင်နေမယ်ကောင်းတဲ့သူကိုလိုချင်တယ်ကိုကသာစိတ်သဘောမမှန်ရင်နေမယ်စိတ်သဘောမှန်တဲ့သူကိုလိုချင်တယ်เนาะကျွန်တော်အများနဲ့ပြောသလိုကိုကအသားမဲပင်မဲ့လိုချင်ရင်ဖြူဖြူလေးကိုကရုပ်ဆိုးပင်မဲ့လိုချင်ရင်လှလှလေးတွေပဲလိုချင်တယ်เนาะကျွန်တော်ယောက်ျားလေးတွေကိုကဘယ်လောက်ပဲရုပ်ဆိုးတကယ်လှတဲ့သူကိုပဲလိုချင်တယ်တကယ်ကိုကဇာတိဘယ်လောက်ပဲကြီးဝိညာဉ်ပဂရိဆန်တဲ့သူကိုလိုချင်တယ်ကိုကဘယ်လောက်ပဲမာနထောင်လားကိုကသာမာနထောင်လားနေတာကိုကသူတို့ဘာကိုနှိမ့်ချစေချင်တာလေတော့ကိုကသာတီးခံခြင်းမရှိတာကိုတက်ပတ်သက်လို့ရှိရင်သူတို့ဘာကိုတီးခံစေချင်တယ်ကိုကသာမေတ္တာမရှိတာသူတို့ဘာကိုကိုယ့်ပေါ်မေတ္တာထားစေချင်တာအဲ့ဒီလိုမျိုးပေါ့နော်ကိုကသာကစီနေတာသူတို့ဘာကိုပေးကမ်းစေချင်တယ်အဲ့လိုမျိုးပေါ့နော်အဲ့တော့ဒီကနေ့တော့ကတော့ဇာတိပဂရိစိတ်သဘောကတော့ကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေသူတည်ခြင်းအကြောင်းပဲအဲ့တော့ကျမ်းစာမှာပြောထားတာကတရားရှင်းရှင်းလင်းလင်းပြောထားတယ်ဇာတိပဂရိစိတ်ဆိုတော့ကောင်းတဲ့စိတ်ပဲဖြစ်ဖြစ်ဆိုးတဲ့စိတ်ပဲဖြစ်ဖြစ်အဲ့ဒါဇာတိကလာရင်အဲ့ဒီအကြောင်းကငြိမ်သက်ခြင်းစီကိုရောက်မသွားပြီလေသူကဘာအကြောင်းလဲဆိုတော့တည်ခြင်းအကြောင်းဘာကြောင့်လဲဆိုရင်ဇာတိပဂရိမှာနှိမ့်ချခြင်းဆိုတာမရှိဘူးသူကမတက်တာလို့သူကနေပြီးတော့ငြိမ်ခန္ဓာမျိုးပဲရှိတယ်အောက်ခန္ဓာမျိုးပဲရှိတယ်ဆိုတော့ဇာတိပဂရိမှာရှင်းဆုံးပြောရင်မှန်ကန်တဲ့မေတ္တာလည်းမရှိဘူးเนาะအဲ့တော့ဒီကနေ့စိတ်ဆိုတာမျိုးကဘယ်လိုမျိုးလဲဆိုရင်မမြင်ရအောင်เนาะအဲ့တော့ကျွန်တော်တို့ကထင်ရှားတဲ့မြင်ရတဲ့အရာတွေကိုပဲကျွန်တော်တို့ကြည့်ပြီးတော့မှเนาะကျွန်တော်တို့ကဘာလုပ်လဲဆိုရှင်ဆုံးဖြတ်ချက်ချလေရှိတယ်အဲ့တော့အရက်ပုတ်တာကိုမြင်ရတယ်အရက်တူတာကိုမြင်ရတယ်ပေါ့စိတ်တူတာကိုမမြင်ရဘူးတခါကျလို့ရှိရင်လူတွေကဘယ်လိုပြောမလဲဘဝမှာတွေ့ကြုံခံစားရတဲ့အရာတွေများလာတဲ့အခါမှာနေတတ်လာတယ်စိတ်မဆိုးတော့တာမဟုတ်ဘူးเนาะစိတ်ဆိုးပေမဲ့စိတ်မဆိုးကြအောင်စိတ်ဆိုးတယ်လို့မျိုးနေတတ်တယ်သူ့ကိုဒေါသထွက်နေတယ်ဒေါသမထွက်တယ်လို့မျိုးနေတတ်တယ်အဲ့ဒါကိုကျွန်တော်ဘယ်လိုခေါ်ကြလဲဆိုရင်ရင့်ကျက်လာတယ်လို့เนาะတော်တော်များများကသုံးလုံးကြတယ်တိုးတော့တကယ်တမ်းကျတော့ကိုယ့်ရဲ့အထက်မှာဘာဖြစ်နေလဲဆိုရင်တကယ်စိတ်တုန်နေတာကိုယ့်ရဲ့အထက်မှာတကယ်စိတ်ဆိုးနေတာเนาะအဲ့တော့ဒီနေ့လူကဘသူ့ကိုဆိုရှင်မပေါင်းချင်ဘူးလဲဆိုရင်ဘဝမှာရုပ်ဆိုးတဲ့သူဆိုမပေါင်းချင်ဘူးเนาะစိတ်အနေထားကမမြင်ရဘူးတိုးတော့လေသူ့ရဲ့ရုပ်အခြေအနေကိုကြည့်ပြီးတော့မှသူ့ရဲ့ချမ်းသာကြွယ်ဝခြင်းကိုကြည့်ပြီးတော့မှသူ့ရဲ့ရုပ်အင်လက္ခဏာကိုကြည့်ပြီးတော့မှသူ့ရဲ့ယာတုဌာနကိုကြည့်ပြီးတော့မှကျွန်တော်တို့ကပေါင်းတယ်။ဘာကြောင့်လဲဆိုရင်အဲ့ဒီຢာတွေကမြင်ရလို့ဖြစ်တယ်။နော်။ဘာလို့တော့မမြင်ရလဲဆိုရင်သူ့ရဲ့စိတ်ကိုမမြင်ရဘူး။ကဲအဲ့ဆိုရှင်ကျွန်တော်အနေနဲ့နှုတ်ကတော်မှာပြောတဲ့အရာကစိတ်နှမျိုးရှိတယ်။ဇာတိပတိစိတ်သဘောနဲ့ဝိညာဉ်ပဂတိစိတ်သဘော။ကဲအဲ့ဆိုရှင်ဇာတိပတိစိတ်ဇာတိပဂတိစိတ်ကိုမှကျွန်တော်အနေနဲ့ဘယ်လိုမျိုးခွဲချင်လဲဆိုရင်နှစ်မျိုးခွဲခြားပြီးတော့မှကျွန်တော်အနေနဲ့ပြောပြချင်တယ်။အဲ့တော့ပထမတစ်ချက်ဇာတိပဂတိထဲမှာပဲကိုယ်စိတ်နဲ့ကိုယ်အသက်ရှင်တဲ့လူတစ်မျိုးရှိတယ်နော်ကိုယ်စိတ်နဲ့ကိုယ်အသက်ရှင်တာအဲ့ဒီသူကလောကဘတော်ကဘာတွေပဲပြောလူကြီးသူမကဘာတွေပဲပြောမိတ်ဆွေညီကောင်ပေါင်းတို့အပေါင်းအသင်းအတိုင်းဝိုင်းအသင်းတော်ကဘာတွေပဲပြောသူ့စိတ်နဲ့ပဲသူအသက်ရှင်တယ်လူတွေကပဲအဲ့ဒီဟာမကောင်းဘူးပြောအဲ့ဒီဟာကသူကောင်းတယ်ထင်ရင်သူအဲ့ဒါကိုလုပ်တယ်လူတွေကဘလောက်ပဲကောင်းတယ်ပြောအဲ့ဒီအရာကို तू မကြိုက်ရင်မကောင်းဘူးဆိုလို့ရှိရင် तू အဲ့ဒါကိုမလုပ်ဘူးအဲ့ဒါကိုယ်စိတ်နဲ့ကိုအသက်ရှင်နေသူဆိုတော့အဝတ်စားဝတ်တယ်အဝတ်စားဝတ်တဲ့အခါမှာ तू ကဟဲ့ဒီနေ့တင်နော်ဟိုပွဲသွားမယ်ဖျားเจ้าသွားမယ်ဒီ prison worship ဦးဆောင်မယ်ဒါလေးနဲ့တော့တင့်တော်တယ်အဲ့လိုပြောလဲ तू ကလက်ခံမှာမဟုတ်ဘူးဘာကြောင့်လဲဆိုရင်ဘသူတွေကအကြံပဲပေးနှုတ်ကပတ်တော်ကဘာပဲပြော तू က तू ကြိုက်တာပဲ तू ဝင်တယ်ဘာကြောင့်လဲဆိုရင် तू က तू စိတ်တဲ့ तू အသက်ရှင်တယ်ကိုယ်စိတ်နဲ့ကိုယ်အသက်ရှင်တယ်ကိုထင်သည့်အတိုင်းပဲသူကအသက်ရှင်တယ်နော်အဲ့တော့ပထမဇာတိပရိစိတ်ရဲ့သဘောမျိုးပေါ့နော်အဲ့တော့သူကဟဲ့ဟိုနေရာမှာနှုတ်ကပတ်တော်ရှိတယ်အဲ့ဒီနေရာမှာဝิญဉ်ရေးရမှာအဲ့ဒီနေရာကတကယ်ပဲဟိုဖြစ်တယ်ဘလောက်ပဲပြောသူကသွားချင်မှလည်းသွားမယ်သွားချင်လည်းသွားမယ်သူများပြောလို့သူလုပ်မှာမဟုတ်ဘူးသူစိတ်နဲ့ပဲသူလုပ်မယ်နော်သူစိတ်နဲ့ပဲသူလုပ်မယ်သူယုံကြည်တဲ့အတိုင်းသူလုပ်မယ်သူလက်ခံတဲ့အတိုင်းသူလုပ်မယ်သူကျေနပ်တဲ့အတိုင်းသူလုပ်မယ်
ဘလောက်ပဲပြောအဲ့ဒီသူကိုနော်ဟိုရှင်းဆုံးပြောလို့ရှိရင်သူ့ရဲ့မိတ်ဆွေတွေပဲပြောသူ့ညီကိုမောင်တော်မပြောသူ့မိဘပဲပြောဖျားဆင်းပြောတဲ့သူလက်မခံဘူးနော်ဘာကြောင့်လဲသူ့စိတ်ထဲမှာဇာတိပတိစိတ်သဘောပဲရှိတယ်အလင်းမထွန်းလင်းဘူးအလင်းကိုအခွင့်မပေးဘူးအဲ့တော့သူကြည့်ရင်ကောင်းရင်လည်းကောင်းမယ်ဆိုးရင်လည်းဆိုးမယ်နော်ဘာကြောင့်လဲဆို तू ကသူ့စိတ်နဲ့သူတက်ရှင်တယ်ဘယ်သူမှလည်းကြည့်မဆိုင်ဘူး तू ကအဲ့လိုလူတစ်မျိုးရှိတယ်နော်အဲ့တော့ဒီနေ့ကျွန်တော်ရဲ့ဘဝမှာနော်ကျွန်တော်မိတ်ဆွေတွေရှိတယ်ကျွန်တော်ညီကိုမောင်တော်မတွေရှိတယ်ကျွန်တော်မိဘရှိတယ်ဆရာသမားတွေရှိတယ်နော်အဲ့တော့ကျွန်တော်တို့တစ်ခါကြလို့ရှိရင်ကျွန်တော်လမ်းမမြင်တတ်ဘူးဖခင်ကကျွန်တော်တို့ကိုလမ်းပြဖို့အတွက်တစ်ခါကြလို့ရှိရင်ကျွန်တော်ရဲ့မိတ်ဆွေညီကိုမောင်တော်မအားဖြင့်မိဘအားဖြင့်ဆရာသမားတွေအားဖြင့်အသုံးပြုပြီးတော့မှကျွန်တော်ရဲ့အသက်တာကိုလမ်းပြနေရှိတယ်ပေတရုကစိတ်လုံးထဲမှာမောင်ပိုက်တဲ့အခါမှာယေရှုကိုညင်းတဲ့အခါမှာကြက်အားဖြင့်သူ့ရဲ့ဘဝကိုအလင်းဖျားပြပေးတယ်နော်ကြက်တွန်လိုက်တဲ့အချိန်မှာယေရှုသဘောပေါက်တယ်ပေတရုသဘောပေါက်သွားတယ်နော် sorry ယေရှုပြောတာပေတရုသဘောပေါက်သွားတယ်နော်အဲ့တော့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာနော်အဲ့ဒီကိုယ်စိတ်နဲ့ကိုယ်အသက်ရှင်နေခြင်းကတခါကျလို့ရှိရင်သင်ဟာကောင်းတဲ့အရာတွေပဲလိုက်လို့တော့သူတယောက်ဖြစ်ကောင်းဖြစ်နေနိုင်ပေမဲ့အဲ့ဒီအရာကဘယ်ကလာတဲ့အရာလဲဆိုလို့ရှိရင်ကိုယ်စိတ်နဲ့ကိုယ်ကနေလာတော့ကြောင်းအဲ့ဒီအရာတွေလည်းပဲပါလဲဆိုရှင်ဇာတိပဂရိစိတ်တော်ဖြစ်တော့အဆုံးမှာဘာအကြောင်းနဲ့ပဲအဆုံးသက်လဲဆိုရင်တည်ခြင်းအကြောင်းနဲ့ပဲအဆုံးသက်တာနော်အဲ့တော့ကျမ်းစာမှာကြည့်တဲ့အခါမှာဣသရေလလူမျိုးတွေဟာမောရှေဘလောက်ပဲပြောမောရှေကဖခင်ရဲ့စကားကိုယူလာပြီးတော့ဘလောက်ပဲပြောအာရုံကဘလောက်ပဲပြောနော်သူတို့ရဲ့အသက်တာထဲမှာသူတို့စားခြင်းတဲ့အကြောင်းကိုပဲသူတို့ပြောတယ်သူတို့နေခြင်းတဲ့အရက်ကိုပဲသူတို့ပြောတယ်ခန္ဓာပြီးဘလောက်ပဲကောင်းတယ်ပြောသူတို့အသက်တာမှာဒီဟာကြီးကမကောင်းပါဘူးကွာဖခင်ဘလောက်ပဲအားကြီးတယ်ပြောသူများအားကြီးတယ်ဖခင်အားကြီးတာကိုသူစိတ်မချဘူးသူများတွေအားကြီးခြင်းရဲ့မြင်ရတဲ့အရာကိုပဲကြည့်ပြီးတော့မှသူတို့ဆုံးဖြတ်ချက်ချတယ်အဲ့တော့သူတို့ရဲ့အသက်တာမှာနောက်ဆုံးညီးတွားခြင်းနဲ့အသက်တာကိုဖျက်ဆီးတယ်တည်ခြင်းနဲ့ပဲအဆုံးသတ်တယ်ကြီးမြတ်တဲ့ဖခင်အသက်ရှင်တဲ့ဖခင်ကိုသူတို့ရတယ်အကောင်းဆုံးသောခေါင်းဆောင်ကိုသူတို့ရတယ်တကယ်ဟိုချုံမြိန်ဆုံးသောမုန်းတဲ့ပြားရှိတဲ့ပြည်ကိုလည်းသူတို့အမွေခံရမယ်ဆိုကြတိလည်းသူတို့မှာရှိရက်နဲ့ပဲသူတို့ဘာဖြစ်သွားလဲကိုယ်စိတ်နဲ့ကိုအသက်ရှင်ခြင်းကြောင့်အဲ့ဒီအရာတွေတခုမှမခံစားရဘူးနော်အသက်ရှင်တဲ့ဖခင်ကိုရပြီးတော့မှသူတို့ရဲ့အသက်တာတည်ခြင်းနဲ့အဆုံးသတ်တာလားဝါဒန်စရာကောင်းတာမရှိဘူးတကယ်ခန္ဓာမြေကြီးကရှိတယ်ကောင်းသောမြေကြီးကရှိတယ်ဂတိထားတဲ့နော်ပုံကိုလည်းရှိတယ်ပေးမယ်ဆိုတဲ့ဂတိလည်းရှိတယ်သို့တော့အဲ့ဒီအရာတွေသူတို့မခံစားရဘူးနော်အဲ့ဒါဘာကြောင့်လဲဆိုရှင်သူတို့ရဲ့ကိုယ်စိတ်နဲ့ကိုယ်အသက်ရှင်တယ်သူတို့ရဲ့စိတ်ထဲမှာခန္ဓာပြကိုသူတို့မကြိုက်ဘူးသူတို့ရဲ့စိတ်ထဲမှာမာနဘုတ်ကိုသူတို့မစားချင်ဘူးသူတို့ရဲ့စိတ်ထဲမှာဒီလိုမျိုးတွေနော်စီမင်းစီကန်းနေနဲ့ဖခင်ရဲ့စကားနဲ့အဲ့လိုမျိုးသွားတာသူတို့မကြိုက်ဘူးနော်သူတို့နေချင်တယ်လို့နေရတဲ့ပြည်မှာပဲသူတို့နေချင်တယ်အဲ့တော့သူတို့အဆုံးမှာပဲဟိုအရှင်းဆုံးပြောရင်အလင်းမရှိလို့သူရဲ့အတ္တကမှောင်သွားတာမျိုးမဟုတ်ဘူးကိုယ်တိုင်ကကန်းသွားတာနော်မိုးမလင်းလို့သူတို့အတ္တကမလွတ်မြောက်တာမျိုးမဟုတ်မိုးကလင်းမာနေတဲ့အိယာပထတဲ့ပုံစံမျိုးဖြစ်သွားတာနော်အဲ့ဒါဘာလဲဆိုရင်ကိုယ်စိတ်နဲ့ကိုယ်အသက်ရှင်တာဖြစ်တယ်နော်အဲ့ဒါဒီဇာတိပတိစိတ်ဖြစ်တယ်နောက်ထပ်ဇာတိပတိစိတ်တစ်မျိုးကဘာလဲဆိုရင်သူတို့ဘာစိတ်နဲ့အသက်ရှင်တာဆိုတော့ကျွန်တော်တို့ကတချို့လူတွေကြတော့အံ့ဩဖို့လည်းကောင်းတယ်တနာဖို့လည်းကောင်းတယ်သူတို့ကကိုယ်စိတ်နဲ့ကိုယ်တော့အသက်မရှင်ဘူးသူတို့ဘယ်တော့မှသူတို့ဘာစိတ်နဲ့ပဲတခုခုဆိုရှင်မိုးလင်းကလေးကသူတို့ကလေဘာလဲဆိုရှင်ဟိုသူများဘာစားလဲသူများဘာဝတ်တယ်လဲသူများဘာကားစီးနေလဲသူများဘလို့အိမ်မာနေနေလဲသူများဘာလုပ်တွေလုပ်နေလဲအမြဲတမ်းအဲ့လိုမျိုးပဲသူတို့စဉ်းစားတဲ့သူတွေရှိတယ်နော်ဆိုပါစို့အစားတောက်စားတဲ့အခါမှာကိုယ့်ရဲ့လူအချက်ကြောင့်ကိုယ့်ရဲ့ခန္ဓာကိုယ်အာဟာရဖြစ်ဖို့စားတာမျိုးပဲဖြစ်ရတယ်အစားတောက်စားခြင်းအဓိကယူရချက်ကသို့တော့တချို့လူတွေကအဲ့လိုမျိုးမဟုတ်ဘူးသူများစားတဲ့အရာကိုလိုက်စားတယ်ဆိုတော့ဟိုနိုင်ငံကဟိုလူတွေကသူတို့အားကြတဲ့သူတွေရှိတယ်အဲ့ဒီပုံစံအတိုင်းပဲသူတို့နေတယ်အဲ့ဒီပုံစံအတိုင်းပဲစားတယ်အဲ့ဒီပုံစံအတိုင်းပဲလုပ်တယ်သူတို့ကအဲ့ဒီသူခုစားနေတဲ့စားကသူနဲ့တဲ့ချင်မှလည်းတဲ့မယ်သူကြိုက်ချင်မှလည်းကြိုက်မယ်သို့တော့အဲ့ဒီသူအားကြတဲ့သူတွေစားနေတောက်နေလို့သူအဲ့တိုင်းလိုက်စားတာနော်အဲ့တော့တချို့လူတွေကကျတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ကိုဘဝကိုဝတ်စားကစားနေမှုထိုင်မှုကိုသူတို့ကစိတ်နဲ့တက်ရှင်တာသူများဒါဝတ်နေပြီဆိုရှင်သူလည်းအတိုင်းတိုင်းဝတ်ချင်တယ်ဆိုတော့သူဝတ်စားဝတ်ရတဲ့အကြောင်းရင်းကဘာကြောင့်လဲဆိုရှင်သူကလုံချုံမို့သူကလှပဖို့စနစ်ဟိုစမတ်ကြဖို့ဖြစ်ထက်ဟိုသူများအထင်သေးပါဆိုတာနော်သူများသူတို့ကိုကြည့်ပြီးတော့မှဟန်နင်တို့ကလည်းဘာတွေဝတ်ထားမှလည်းမသိဘူးခက်လည်းမမိဘူးနော် update လည်းမဖြစ်ဘူးအဲ့လိုမျိုးတွေအပြောခံရမှာဆိုတဲ့အခါကျတော့သူများရဲ့ပါဇက်သူများရဲ့အုံနောက်သူများရဲ့နှလုံးသားသူများရဲ့စိတ်နဲ့ပဲသူတို့အသက်ရှင်ရတယ်အဲ့တော့ဝတ်စားဝတ်တဲ့အခါမှာသူများဝတ်တဲ့အတိုင်းလိုက်ဝတ်တယ်စကားပြောရင်သူများပြောတဲ့အတိုင်းလိုက်ပြောတယ်စားတော့စားရင်လည်းသူများစားတဲ့အတိုင်းလိုက်စားတယ်
တခုခုဆိုရှင်တို့ဘယ်လိုမျိုးသူတို့အထက်မှာရှိလဲဆိုလို့ရှိရင်သူများတို့အထင်သေးသွားမှသိကြောက်တယ်သူများတို့ကိုကဲ့ရဲ့မှသိကြောက်တယ်သူများစိတ်နဲ့ပဲအသက်ရှင်တယ်သူတို့ရဲ့စံချိန်ကသူများရဲ့စံချိန်နေနော်အဲ့တော့ဟာသူများလုံနေပြီဆိုသူတို့တော့လုံနေပြီကြည်နော်အိမ်မှာဆိုရှင်တချို့ဇနီးတွေဆိုလို့ရှိရင်ခင်မွန်းတွေကိုပြဿနာရှာတယ်ကြည့်ဟိုဘက်အိမ်ကနော်အမျိုးသမီးကကြည့်ဟိုဟာဝက်နေပြီဟိုစလင်ဘက်ကင်နေပြီဟိုတောက်ဖက်နဲ့စီးနေပြီဟိုစကတ်ဝင်နေပြီအဲ့လိုမျိုးပေါ့နော်ဟာဘာကားစီးနေပြီဘလို့အိမ်မှာဝယ်ထားလိုက်ပြီအဲ့လိုတွေပြောပြီးတော့မှခင်မွန်းတွေကိုနဘုံနစားလောက်တယ်တချို့ခင်မွန်းတွေကလည်းအဲ့တိုင်းပဲဟာဟိုလူကတော့ဘာကားစီးနေပြီဟိုလူကတော့ဘလို့တွေလုံနေပြီနော်ဟိုလူကတော့ဘယ်နိုင်ငံရောက်နေပြီအဲ့လိုမျိုးဟာငါတို့ကမရောက်သေးဘူးလားငါတို့မွေးနိုင်သေးဘူးလားငါတို့ကမစားနိုင်သေးဘူးလားအဲ့လိုမျိုးသူတစ်ပါးရဲ့ဘဝသူတစ်ပါးရဲ့စိတ်နဲ့လိုက်ပြီးအသက်ရှင်သူတို့မှာဥတီချက်မရှိဘူးရီမန်းချက်မရှိဘူးသူတစ်ပါးကိုပဲကြည့်ပြီးတော့မှအသက်ရှင်ရတဲ့ဘဝမျိုးဖြစ်တယ်သားသမီးတွေကိုအဲ့လိုလူတွေရဲ့သားသမီးတွေကိုစုံမခြင်းကလည်းအရန်ကိုဆိုးရတာကိုတွေ့ရတယ်သူတို့တဲ့ရှင်ပြီးတော့မှသားသမီးကိုစုံမရင်သားသမီးစာတက်ဖို့တက်ကြည့်ဟိုဘက်အင်္ဂါကလေးတော့ဘယ်တော့တော်တယ်တွေ့လားကြည့်ဟိုဘက်အင်္ဂါကလေးကအစုဒါဘာစုရတယ်တွေ့လားနင်သူ့လောက်တော့မတော်နင်ညံ့ရလားပါကြအဲ့လိုမျိုးတွေလိုက်ပြောလို့ရှိတယ်သူတစ်ပါးကိုကြည့်ပြီးတော့မှအသက်ရှင်တာတခုခုဆိုရှင်သူတို့လုံရင်လည်းမှားမှကြောက်တယ်မှားမှဆိုတော့သူများအထင်သေးမှသူများကဲ့ရဲ့မှကြောက်တယ်နော်အဲ့တော့ဆိုတော့လုံးတစ်ခုလုံးတဲ့အခါမှာမှားရင်းပြီးတော့မှကိုဆုံးရှုံးသွားမှာနော်ဒီအလုတ်ကြောင့်မှားရင်းပြီးတော့ဆုံးရှုံးသွားမှာကိုစိုးရိမ်တာတဲ့သူများကအထင်သေးပါအော်ကျငါ့ကိုအပြောခံရမလားနော်ဟဲ့မှားလို့ရှိရင်ငါ့ကိုအထင်သေးမလားလူတွေကကဲ့ရဲ့ကြမလားငါ့ကိုအတင်းပြောကြမလားအဲ့လိုမျိုးတွေဆုံးရင်တဲ့သူရှိတယ်အဲ့တော့သူကဟိုအဲ့တခြားသူတွေရဲ့အကြိုက်တခြားသူတွေရဲ့စံချိန်တခြားသူတွေရဲ့ပုံစံအတိုင်းပဲလိုက်ပြီးတော့မှအသက်ရှင်တယ်ဆိုတဲ့လူတစ်မျိုးရှိတယ်เนาะအဲ့ဒီလူတွေကတနည်းအားဖြင့်လို့ရှိရင်ဟိုဘယ်လိုပြောရမလဲစိတ်အားနေတဲ့ဆိုတဲ့เนาะအားနေတဲ့စိတ်ပိုင်းဆိုင်ရာမှာအားနေတဲ့သူတွေမှာတွေ့ရတဲ့လက္ခဏာများဖြစ်တယ်เนาะအဲ့တော့အသင်းတော်တွေမှာဆိုလို့ရှိရင်တချို့အသင်းတော်တွေမှာအဲ့ဒီစိတ်ပိုင်းဆိုင်ရာမှာအားနေတဲ့သူတွေဥဆောင်လို့ရှိရင်ဘယ်လိုဖြစ်လာလဲဆိုလို့ရှိရင်သူများလို့သူလိုက်လို့သူဟာငါတို့အသင်းတော်ကကျန်ဒီလိုပဲဖြစ်နေသူများအသင်းတော်တွေကြည်စမ်းဆိုတော့အတူယူခြင်းကကောင်းပေမဲ့တောက်လျှောက်သူများစိတ်နဲ့အသက်ရှင်ခြင်းအသက်တာကတော့ကိုယ့်ရဲ့အသက်တာမှာတော်တော်လေးကိုဟိုတနာဖို့ကောင်းတယ်လို့ဆိုတာတွေ့ရ။ဘာကြောင့်လဲဆိုကိုယ့်ကိုဖျားထားတဲ့လမ်းကြောင်းကိုမသိလို့ဖြစ်တယ်။ဒါဝိဒ်ကသူ့ရဲ့အသက်တာထဲမှာတိုးကြောင်းသားဖြစ်နေလို့ဝမ်းနေတယ်ဆိုတော့တစ်ခါမှမရှိ။ရှင်ပြန်မဖြစ်ရလို့ဝမ်းနေနေတဲ့အသက်တာမျိုးဒါဝိဒ်မှာမတွေ့ရအောင်။သူလောက်လေးပဲကင်ထားလို့သူကနေပြီးတော့ကြေကွဲနေတယ်ဆိုတာမျိုးမရှိအောင်။သူများတွေတော့မှဓာတ်ကင်နေပြီးငါခုတည်းလောက်လွဲပဲကင်ရလုံးဆိုတဲ့စိတ်နေစိတ်ထားမျိုးဒါဝိဒ်မှာမရှိဘူး။သူများတွေတော့မှစစ်သားကြီးတွေဖြစ်နေပြီးရှင်ပြန်နေဖြစ်နေပြီးငါကအခုတည်းတိုးကြောင်းသားဘောကမတက်ဘူးဆိုတဲ့ခံယူချက်မျိုးဒါဝိဒ်စီမှာမရှိဘူး။ဒါဝိဒ်ဟာသူ့ကိုဖျားထားတဲ့နေရာကိုကျင့်တတ်တယ်။သူ့ဖျားပေးထားတဲ့အရာပေါ်မှာရှိမွတ်တတ်တယ်ဒါဝိဒ်ကနော်ကျွန်တော်တို့ကဖျားမပေးတဲ့အရာတွေသူတစ်ပါးကိုပေးပြီးကိုယ့်ကိုမပေးတဲ့အရာတွေကိုအများတန်းချိန်ထိုးနေရှိတယ်။သူတစ်ပါးရောက်ပြီးကိုမရောက်တဲ့ဆိုတော့သူတစ်ပါးပြောင်းလဲလို့ကိုမပြောင်းလဲတဲ့အရာကိုဝမ်းနေတတ်စီကောင်းသောအရာမြတ်သောအရာဖြစ်တော်ညာတဲ့သူတစ်ပါးမှာရှိတဲ့မြင်ရတဲ့အရာတွေနဲ့ချိန်ထိုးပြီးတော့မှကိုယ့်ရဲ့အသက်တာကိုပြန်ပြီးတော့မှရှင်ခြင်းကအဲ့ဒါဝမ်းနေစရာအကြောင်းဖြစ်တယ်အဲ့တော့ဒါဝိဒ်ရဲ့တက်တာမှာသူ့ကိုယ်တွေကယာဒူးရလို့သူ့ကိုယ်တွေလစာရလို့ဆွေးဝတ်ဆောင်ဝတ်လို့သူမဝေးရတိုင်းဒါဝိဒ်ကဝမ်းနေတာမျိုးမဟုတ်ဒါဝိဒ်ကဖျားရှိခြင်းထဲမှာပဲသူကနေပြီးတော့မှကြည်နပ်နေတာဖျားရှိခြင်းမရှိခြင်းထဲမှာပဲသူကချိန်ထိုးသွားတာဖြစ်တယ်ယာဒူးရှိခြင်းမရှိခြင်းစိတ်သိရှိခြင်းမရှိခြင်းဥစ္စာငွေကြီးရှိခြင်းမရှိခြင်းပေါ်မှာလက်နက်ရှိခြင်းမရှိခြင်းပေါ်မှာချိန်ထိုးသွားတာမဟုတ်ဘူးဖျားရှိခြင်းမရှိခြင်းထဲမှာပဲချိန်ထိုးသွားတာဖြစ်တဲ့အတွက်သူ့ရဲ့တက်တာမှာလက်နက်မရှိဘူးတောက်လဲရှိတယ်တတိယအဖြစ်ဖျားရှိတယ်သူကြည်နပ်တယ်ယာဒူးမရှိဘူးစီးစိမ်မရှိဘူးအာနာမရှိဘူးဒါပေမဲ့သူ့မှာဖျားရှိတယ်အဲ့တော့ယာရုမရှိပေမဲ့လက်လက်မရှိပေမဲ့သူပါအောင်လဲတိုက်ပွဲကိုအောင်လဲရန်သူကိုနိုင်တယ်ယာရုရှိတိုင်းရန်သူကိုမနိုင်ဘူးလက်လက်ရှိတိုင်းရန်သူကိုမနိုင်ဘူးအာနာရှိတိုင်းငွေရှိတိုင်းရန်သူကိုမနိုင်ဘူးဖျားရှိခြင်းကသာလေသူကရန်သူကိုနိုင်တာဖြစ်တယ်အဲ့တော့ဖျားရှိခြင်းတွေကလာတဲ့လက်နက်ကကြီးချင်းသေးချင်းနဲ့မဆိုင်ဘူးကြီးမြတ်တဲ့ဖျားရှိတာဖြစ်တော့ကြောင်းလက်နက်အသေးသေးလေးနဲ့တုံးနေရန်သူကြီးကိုနိုင်တယ်ပြောချင်တယ်ဖျားရှိခြင်းတွေကနေလာတဲ့သူရဲ့အသက်တာမှာသူ့ဘာလက်နက်ကသေးသည်ဖြစ်စေကြီးသည်ဖြစ်စေပြဿနာမရှိဖျားရှိနေတဲ့သူရဲ့တက်တာမှာသူ့မှာလက်နက်ကတိတိလေးပဲရှိတယ်သို့တော့ကြီးမားတဲ့ရန်သူကိုနိုင်တယ်ဖျားရှိနေတဲ့သူရဲ့တက်တာမှာသူကအာနာရှိတဲ့သူဖြစ်ချင်မှဖြစ်မယ်ဘဝသေးတဲ့သူဖြစ်ချင်မှဖြစ်မယ်သို့တော့ပြဿနာကြီးကြီးကိုအောင်မြင်တဲ့သူဖြစ်တယ်ပြဿနာကြီးကြီးရန်သူကြီးကြီးတိုက်ပွဲကြီးကြီးကိုအောင်တယ်ဆိုတာကလက်နက်ကြီးကြီးရှိတဲ့သူအာနာကြီးကြီးရှိတဲ့သူဥစ္စာယာတုကြီးကြီးရှိတဲ့သူကအောင်တာမဟုတ်ဘူးကြီးမြတ်တဲ့ဖျားရှိတဲ့သူပဲအောင်တာသူကသေးငယ်တဲ့သူဖြစ်ကောင်းဖြစ်တယ်သို့တော့ကြီးမြတ်တဲ့ဖျားရှိတာဖြစ်တော့ကြောင့်ပြဿနာကြီးကြီးရန်သူကြီးကြီးတိုက်ပွဲကြီးကြီးကိုအောင်တာဖြစ်တယ်အဲ့တော့ဒီကနေ့ဒါဝိဒ်ဒီသူတော်စိတ်နဲ့အသက်ရှင်နေသူမဟုတ်နော်အဲ့တော့ဒီကနေ့ကျွန်တော်ရဲ့အသက်တာမှာဝမ်းနေစရာကသူတော်စိတ်နဲ့အသက်ရှင်တယ်
ဆိုတော့ကိုဖះเจ้าကအခန်းလေးကကျင်းတယ်သူများဖះเจ้าကကျင်းနေပြီဆိုရှင်ကြည်သူတို့တွေတော့မှကြဲလေးနော်ဆိုတော့ကိုနဲ့အနီးနီးနားမှာရှိတဲ့တင်းတော်တစ်ပါးပါကအဆောက်အဦတစ်ခုကိုဝယ်လိုက်တယ်သူတို့တော့မှကျဲအခြေကြီးတွေဝယ်နေကြပြီငါတို့လည်းနော်အခန်းကျဲဝယ်ဖို့လိုတယ်အဆောက်အဦကျဲအဆောက်အဦကြီးငါတို့ဝယ်ဖို့လိုတယ်ဖះကိုဆူတောင်းကြမယ်အစာရှောင်ကြမယ်ဆိုတော့သူတို့က music ပစ္စည်းတွေကောင်းစားတွေတုံးနေပြီဟဲ့ဆိုလို့ရှိရင်ကိုရီးယားလည်းသူတို့တွေတော့မှ music ပစ္စည်းကောင်းစားတွေတုံးနေပြီငါတို့လည်းတုံးဖို့လိုအပ်တယ်တခြားဖះเจ้าတွေကနော်အတင်းတော်တစ်ပါးမှာကျွန်တော်ဖိတ်တဲ့အခါမှာကျွန်တော်တော်တော်ဝမ်းနည်းစရာအကြောင်းတွေ့ရတယ်အဲ့ဒါပါလဲဆိုရင်ကျွန်တော်ကိုဝင်ငါ့ကိုဖိတ်တဲ့ channel ကပါပြောလို့ဆိုသူများဖះเจ้าတွေဟာကခုတ်ပြီးတော့မှချီးမွမ်းနေကြပြီသူများဖះเจ้าတွေဟာလက်ခုတ်တွေတီးပြီးတော့မှနော်ဖះကိုချီးမွမ်းနေကြပြီနော်ကျွန်တော်တို့တွေဟာဟိုးခင်ဟောင်းလိုမျိုးဖះကိုကိုးကွယ်လို့မရတော့ဘူးနော်ကိုးကွယ်လို့ပြရတော့ဘူးအဲ့လိုမျိုးနော်အဲ့ဒါတွေကခင်းနောက်ကျနေပြီခင်းနောက်ကျနေပြီသူများတွေဟာအရှိရောက်နေပြီကျွန်တော်တို့တွေနောက်ကျကြံခဲ့လို့မဖြစ်ဘူးသူတို့လူမျိုးပဲကျွန်တော်တို့ဟာလက်ခုတ်တီးပြီးတော့မှဖះကိုချီးမွမ်းပြီးတော့မှကိုးကွယ်ရမယ်အချိန်ကာလရောက်ဆိုတော့ဝမ်းနဲ့စရာကောင်းတယ်။ဘာကြောင့်လဲသူကသူတစ်ပါးတွေကိုကြည့်ပြီးတော့မှခင်းနောက်ကျကြံခဲ့မှာဆိုလို့ချီးမွမ်းခြင်းဆိုတဲ့အရာကိုသူကလုပ်တာဖြစ်တယ်။သူတစ်ပါးတွေလုံနေလို့နောက်ကျမှာဆိုလို့သူတို့လုပ်တာဖြစ်တယ်။သူတစ်ပါးတွေလုံပြီးကိုမလုပ်လို့ရှိရင်ကိုကနောက်ကျပြီးကိုအကြောင်းကိုဖះเจ้าလာတော့မှမဟုတ်ဘူးဆိုတဲ့ခံယူချက်ပြင်းသူတို့မှရှိတယ်။မှန်ကန်တဲ့စိတ်နဲ့စိတ်ထားမျိုးသူတို့မှမရှိဘူး။ဝမ်းနဲ့စရာတွေ့ရတယ်။သူတစ်ပါးစိတ်နဲ့အသက်ရှင်နေသူတွေဖြစ်တယ်။ကိုဖះเจ้าကိုကြည့်ပြီးတော့မှအိုက်တိုင်းလိုက်လုပ်တယ်။ဟိုလူတွေကိုကိုယ်တဲ့ပုံစံကိုကြည့်ပြီးအိုက်တိုင်းလိုက်လုပ်တယ်ဟိုလူတွေဝတ်စားတဲ့ပုံစံကိုကြည့်ပြီးတော့ဟိုလူတွေစီးတဲ့ကားကိုကြည့်ပြီးတော့မှသူတို့နေတဲ့သူတို့ရောက်တဲ့နိုင်ငံကိုကြည့်ပြီးတော့မှကိုဝမ်းနေနေတဲ့သူတွေလည်းရှိတယ်။အဲ့တိုင်းလောက်ဖို့တဲ့ဂျိုးစားနေတဲ့သူတွေရှိအဲ့ဒါသူတို့ဘာစိတ်နဲ့အသက်ရှင်နေသူဖြစ်တယ်။အဲ့တော့ပထမကျွန်တော်ပြောတယ်ကိုစိတ်နဲ့ကိုအသက်ရှင်သည်ဖြစ်စေသူတို့ဘာစိတ်နဲ့အသက်ရှင်ကြီးဖြစ်စေအဲ့ဒီနှစ်ခုလုံးကဘာလဲဆိုရှင်ဇာတိပဂတိစိတ်သဘောတွေပဲဖြစ်တယ်။အဲ့တော့တော့ကတော့ပြောပါတယ်ဇာတိပဂတိစိတ်သဘောဟာတည်ခြင်းအကြောင်းဖြစ်တယ်။ဘုရားခင်နိုင်ငံတော်ကိုအမွေမခံရကောင်းသည်ပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ကျတ်တမှာတော့ကောင်းတဲ့စိတ်ကတည်ခြင်းအကြောင်းအသက်ရှင်ခြင်းကြောင့်အဲ့လိုမျိုးမပြောဘူးဆိုးတဲ့စိတ်ကတည်ခြင်းကြောင့်အသက်ရှင်ကြောင့်အဲ့လိုမျိုးမပြောဘူးဇာတိပဂတိစိတ်တော်ဟာတည်ခြင်းကြောင့်ဖြစ်တယ်အဲ့တော့ကျွန်တော်ဒီနေ့ဆင်ခြင်မှုရှိတယ်အဲ့တော့ဇာတိစိတ်ထဲမှာ2မျိုးရှိတယ်ကိုယ်စိတ်တက်ကိုယ်အသက်ရှင်တာနဲ့သူတို့ကစိတ်နဲ့အသက်ရှင်တာကဲနောက်ထပ်စိတ်တစ်မျိုးအဲ့တော့အဲ့ဆိုလူမှာစိတ်မရှိရဘူးလားဆိုတော့ရှိပါတယ်အဲ့တော့ကျွန်တော်တို့နှုတ်ကပတ်တော်တခုဆင်ခြင်လို့ရှိရင်သဘောမပေါက်ဘူးဆိုလို့ရှိရင်ဘယ်သူကိုပဲကြည့်ရတယ်ဆိုယေရှုခရစ်တော်ကိုပဲကြည့်ယေရှုခရစ်တော်ကိုပဲတွားကြည့်လိုက်နော်ကျမ်းစာတစ်ခုကသူကနည်းနည်းလေး drill ဖြစ်နေပြီဟေးဆိုရင်နည်းနည်းလေးရှင်းလို့ခတ်နေပြီဟေးဆိုရင်သဘောပေါက်ဖို့မလွယ်ဘူးဆိုလို့ရှိရင်ယေရှုရဲ့ lifetime ကိုပဲရှိယေရှုရဲ့အသက်ရှင်ခြင်းကိုပဲတွားကြည့်လို့ရှိရင်ကောင်းကောင်းသဘောပေါက်တယ်အဲ့တော့ယေရှုရဲ့စကားပြောရင် तू ပြောချင်တဲ့စကားရှိတယ်ဒါပေမဲ့ तू ပြောချင်တဲ့စကား तू မပြောဘူး तू မပြောချင်တဲ့အရာလည်းရှိတယ်ဒါပေမဲ့ तू မပြောချင်တိုင်းလည်း तू ကပိတ်နေတဲ့သူမျိုးမဟုတ်ဘူးအဲ့ဆိုရှင်သူ့ရဲ့စန္ဒဆုံးဖြတ်ချက်နဲ့ယေရှုခရစ်တော်ဘာမှမလုပ်ဘူးငါခမည်းတော်ရဲ့အလိုတိုင်း तू ကဘာလို့လဲ तू ကပြောတယ်အဲ့တော့ယေရှုရဲ့စိတ်တော်ကအဲ့ဒါနော်အဲ့ကြောင့်နှုတ်ကပတ်တော်ဘာပြောလဲဆိုရှင်ယေရှုခရစ်၌ရှိတော်ထိုစိတ်တော်ယေရှုခရစ်၌ရှိတော်ထိုစိတ်တော်ဖိလိပ္ပိဩဝါဒစာအခန်းကြီး2ငယ်9ယေရှုခရစ်၌ရှိတော်ထိုစိတ်တော်ကိုတင်တိုးနိုင်လေရှိစေကြတော့ယေရှုဟာလူတွေကိုတရားမဟောခင်လူတွေကိုကယ်တင်ဖို့အတွက်မကြွလာခင်လူတွေအတွက်ကုသိုလ်မပြုမိအသေးမခံမိအဲ့ဒီအရာရဲ့အရှိမယေရှုရဲ့စိတ်ပေါ်ပါတယ်အလိုကိုဆောင်တာအဖရဲ့အလိုကိုဆောင်ပြီးတော့မှသူကလောကကိုလာတာဖြစ်တယ်ကိုရောလူကိုဆောင်အားတော့ကကျွန်တော်သွားပါပြီအဲယေရှုရဲ့စိတ်ပေါ်ဖြစ်တယ်လူကိုကယ်ဖို့ကျွန်တော်သွားမယ်လို့ကျမ်းစာကမပြောဘူးအဖရဲ့အလိုကိုဆောင်ဖို့သွားတာအဖရဲ့အလိုကပါလေလူပေါင်းတို့ဒီကယ်တင်ခြင်းတို့ရောက်ပြီးတမန်တရားကိုသိစေခြင်းကဖယားသခင်အလိုရှိတယ်အဖရဲ့အလိုကအဲ့ဒါအဲ့တော့ယေရှုကတားတော်ကဒီလောကသို့ကြွလာတဲ့ကောင်အိုဖယားသခင်ကိုတော်ဟာရစ်တဲ့ပူဇော်တကားကိုအလိုမရှိသည်ဖြစ်၍အဲ့ဆိုရှင်ယေရှုရဲ့စိတ်တော်နဲ့ပါဘာကိုပဲဝန်ခံတယ်ဆိုရင်အဖရဲ့အလိုကိုပဲသူကဝန်ခံတာဖြစ်တယ်အဖဘာကိုမလိုချင်ဘူးလဲအဖဘာကိုအလိုရှိလဲသူသိတယ်အဖဘာမလိုဘူးတဲ့မလိုချင်ဘူးလေရင်းနဲ့ပူဇော်တကားတွေကိုတဲ့အဖမလိုချင်ဘူးတဲ့အဲ့ဆိုရှင်အဖဘာလိုချင်လဲလူကိုကဲချင်တယ်နော်ဟိုနွားသွေးစိတ်သွေးတွေနဲ့တစ်ချိန်လုံးပူဇော်နေတဲ့ဟာမျိုးအဖန်အထက်ပူဇော်နေတဲ့ဟာမျိုးမလိုချင်တော့တခါတဲ့ပြီးတဲ့အရာမျိုးအဖလိုချင်တယ်
တခါတည်းထာဝရကာလထိစိတ်ချစေတဲ့အရာမျိုးကိုအဲ့ထာဝရဘုရားကပေးခြင်းအဲ့ဒီအရာကိုဘယ်သူသိလဲဆိုရင်ယေရှုကသိတယ်သိတိုင်းကိုရလားမရအောင်ဘာလို့လဲဝန်ခံတယ်ဒီခွက်ကိုကျွန်တော်မှလွဲသွားစီသို့တော့ကျွန်တော်ရဲ့အလိုတိုင်းမဖြစ်စေဘဲနဲ့အဖရဲ့အလိုတိုင်းပဲဖြစ်စေပါဒီနေ့ကျွန်တော်ရဲ့အရှိမတောက်เสียခွက်တွေအများကြီးရှိတယ်ကျွန်တော်တောက်ချင်တဲ့ခွက်တွေရှိတယ်မတောက်ချင်တဲ့ခွက်တွေရှိတယ်ကျွန်တော်ပေါင်းချင်တဲ့သူတွေရှိတယ်မပေါင်းချင်တဲ့သူတွေရှိတယ်ကျွန်တော်ပြောချင်တဲ့စကားတွေရှိတယ်မပြောချင်တဲ့စကားတွေရှိတယ်ကျွန်တော်ပေးချင်တဲ့သူရှိတယ်မပေးချင်တဲ့သူရှိတယ်သို့တော့ယေရှုက तू ပေးချင်တဲ့သူကိုပေးပြီး तू မပေးချင်တဲ့သူကိုပေးတဲ့သူမျိုးမဟုတ်ဘူး तू ပြောချင်တဲ့စကားကိုပြောပြီး तू မပြောချင်တဲ့စကားကိုမပြောတဲ့သူမျိုးမဟုတ်ဘူး तू တောက်ချင်တဲ့ခွက်ကြတော့တောက်ပြီး तू မတောက်ချင်တဲ့ခွက်ကိုတောက်တဲ့သူမဟုတ်ဘူးယေရှုတောက်ခဲ့တဲ့ခွက်ဒီ तू တောက်ချင်တဲ့ခွက်မဟုတ်ဘူးယေရှုပေါင်းခဲ့တဲ့သူများယေရှုကယ်တင်ခဲ့တဲ့သူများအားလုံးက तू ကယ်ခြင်းလို့ तू ပေါင်းခြင်းလို့အဲ့ဒီမျိုးမဟုတ်အဖရဲ့အလိုတိုင်းပဲ तू မှုဆက်ဆံခဲ့တာဖြစ်တယ်အဖကလူသားတွေကိုချစ်တယ်အဲကြောင့် तू လူသားတွေကိုချစ်တယ်အဲ့ဆိုရှင်ကျွန်တော်ရဲ့အသက်တာမှာအခုကျွန်တော်ပြောချင်တဲ့စကားကိုပြောနေလားမပြောချင်ပေမဲ့အဖပြောစီလူတဲ့စကားကိုကျွန်တော်ပြောနေလားအဲ့ဆက်စစ်ဖို့ရှိတယ်ကျွန်တော်အခုလုပ်နေတဲ့အရာဒီလုပ်ချင်လို့လုပ်နေတာလားဒါမှမဟုတ်အဖလုပ်စီခြင်းတဲ့သဘောတိုင်းကျွန်တော်လုပ်နေတာလားဆိုတာစဉ်းစားဖို့ရှိတယ်အဲ့တော့ယေရှုကလည်းအဖရဲ့အလိုတိုင်းအသက်ရှင်နေတဲ့သူကျွန်တော်ကလည်းယေရှုရဲ့အလိုတိုင်းအသက်ရှင်ဖို့ပြရလို့ရှိတယ်ယေရှုခရစ်တော်သည်အဖရဲ့စိတ်သဘောတိုင်းအသက်ရှင်နေတဲ့သူကျွန်တော်အရောက်စီတိုင်းဒီလေယေရှုခရစ်တော်၌ရှိသောထိုစိတ်သဘောနဲ့အသက်ရှင်ဖို့ပြအလိုရှိတယ်အဲ့တော့ကျွန်တော်ရဲ့စိတ်သဘောနဲ့လှုပ်ဆောင်တဲ့ကောင်းတဲ့အရာဖြစ်စေဆိုးတဲ့အရာဖြစ်စေနုညံ့တဲ့စကားဖြစ်စေခက်တန်တဲ့စကားဖြစ်စေဘေးကန်းခြင်းဖြစ်စေတွန့်တိုတင်းဖြစ်စေအဲ့ဒါကျွန်တော်ရဲ့စိတ်သဘောနဲ့လှုပ်ဆောင်နေတယ်အဲ့ဒါအားလုံးကဇာတိဝိလိဖြစ်တယ်လို့အဲ့ဒါဒီတည်ခြင်းအကြောင်းဖြစ်တယ်အဲ့တော့တော့ကတော့ပြောပါတယ်ယေရှုခရစ်၌ရှိသောထိုစိတ်သဘောဒီလိုနိုင်လဲရှိကြတာစိတ်သဘောရှိခြင်းကိုမသိဘူးအဲ့တော့သို့တော့အဲ့စိတ်သဘောရှိခြင်းရဲ့တက်တည်ကိုတော့မြင်ရအဲ့စိတ်ကိုတော့မမြင်ရအဲ့တော့တို့ထဲမှာဇာတိပတိစိတ်သဘောရှိနေလားယေရှုခရစ်၌ရှိသောစိတ်သဘောကျွန်တော်မှာရှိနေလားဆိုတာကျွန်တော်အနေနဲ့ဆန်းစစ်ဖို့ရှိတယ်အဲ့တော့မှန်သောကိုယ်ကွယ်ခြင်းရဲ့နည်းနည်းသောအရာကကြီးစွာသောအရာဖြစ်သည်မျိုးပဲရှိဘုရားသခင်သည်ကိုယ်ခန္ဓာ၌ပေါ်ထွန်းတော်မူအထဲမှာရှိတဲ့သူကကိုယ်ခန္ဓာမှာပေါ်ထွက်လာတယ်ဟုတ်ထင်ရှားလာတယ်ပြောသောစကားလုပ်သောလုပ်ကြည့်သောကြည့်နော်တွားသောခြေလမ်းအဲ့ဒီထဲမှာထင်ရှားလာတယ်အဲ့တော့ကျွန်တော်လှုပ်ဆောင်ပြုမှုတဲ့အရာတိုင်းကဘာကိုပဲသူသားတွေကိုမြင်တွေ့စေတယ်ခံစားစေတယ်ဆိုရင်ယေရှုကိုပဲခံစားစေတယ်ယေရှုကိုပဲမြင်တွေ့စေတယ်ဘာကြောင့်လဲဆိုရင်ကျွန်တော်တို့ကယေရှုစိတ်နဲ့အသက်ရှင်တော်ကြောင့်ဖြစ်တယ်အဲ့တော့ကြည့်အောင်ကားတစ်စီးကိုကြည့်လိုက်အဲ့ဒီကားကိုကြည့်ရင်ဘလောက်ပဲကောင်းမောင်းတဲ့သူကအဓိကကြတယ်မောင်းတဲ့သူကမကျွမ်းကျင်ဘူးမောင်းတဲ့သူကမူးနေရင်နော်မောင်းတဲ့သူကလမ်းမသိရင်အဲ့ဒီကားကမူးတဲ့သူမောင်းရင်မှောက်ပဲတိုက်လမ်းမသိတဲ့သူမောင်းရင်ဘာဖြစ်မလဲသူရောက်တဲ့နေရာကဟိုရောက်လိုက်တောင်ရောက်လိုက်မြောက်ရောက်လိုက်ဟိုကြောင်ထိုးလိုက်ဒီကြောင်ထိုးလိုက်ဘာကြောင့်သူကလမ်းမသိတယ်လမ်းမသိတဲ့ခါကျတော့တောင်ပတ်မြောက်ပတ်နဲ့အဲ့လိုမျိုးဟိုဆန်းဆန်းဒီဆန်းဆန်းဟိုလူမေးဒီလူမေးမရောက်နိုင်တော့ဘူးအဲ့ဒီကဘာကြောင့်လဲလမ်းမသိတဲ့သူမောင်းတဲ့ကားလေးကားကိုကြည့်လိုက်တော့အကောင်းစားကြီးအပြားကြည့်ဟာဒီကားရဲ့အကောင်းတယ်သူများတွေအားကြတယ်ဒါပေမဲ့အထဲမှာဘယ်သူမောင်းနေလဲလမ်းမသိတဲ့သူမောင်းနေတယ်ကားကြီးအရန်ကောင်းတယ်အထဲမှာမူးရနေတဲ့သူမောင်းနေတယ်ရိမ့်ထိုးနေတာကားဘလောက်ပဲကောင်းကောင်းကြည့်လိုက်သူရိမ့်ထိုးနေတာလမ်းမမှန်ဒါပေမဲ့အထဲမှာမောင်းတဲ့သူကတကယ်လမ်းလဲသိတယ်တကယ်လဲကျွမ်းကျင်လိမ့်မှာဆိုမောင်းတဲ့သူလည်းဟုတ်တယ် smart ဖြစ်တဲ့သူမောင်းတဲ့အခါမှာကားကသူလမ်းသူ့သားနဲ့နော်ချိုးရမယ့်လမ်းကိုသူချိုးတယ်အဲ့တော့လမ်းနေဆိုတာမျိုးကတနေရာကိုရောက်ဖို့အတွက်လိုင်းဖြောက်နေတာမဟုတ်ဘူးနော်ချိုးစရာတွေရှိတယ်ရဲရတဲ့နေရာတွေရှိတယ်သွားတယ်မြင်မြင်မောင်းတဲ့နေရာရှိတယ်နှင်းနှင်းမောင်းတဲ့ရှိဘဝမှာကိုယ့်ရဲ့အထက်မှာယေရှုခရစ်တော်တကယ်ပဲ smart ကြမောင်းနေပြီဟေ့ဆိုလို့ရှိရင်အများဆုံးရောက်မယ်လို့ထင်တယ်မှားတယ်ဒီကြတာကနောက်မကြအတိတ်ကြရောက်
အမြန်ဆုံးရောက်တယ်လို့ကျမ်းစာကမဆိုအတိအကျဆိုင်းတော်လည်းမျောလင်းတော့နောက်မကြပဲဧကအမှန်ရောက်လိမ့်မယ်အဲ့တော့ယေရှုခရစ်တော်မောင်းတဲ့အခါမှာ तू က smart ကြတော့မောင်းနေသူဖြစ်တော့ကြောင့်ကျွမ်းကျင်တယ်လိမ့်ပါတယ်ရဲမနေသူရေးတယ်ဘယ်တော့မှစီကံဖောက်မှာမဟုတ်ဘူးလောကဘတော်တဲ့အညီပဲ तू ကျွန်တော်တို့မောင်းနေမှာဖြစ်တယ်ဝီးပွိုင်းဖြတ်မောင်းမှာမဟုတ်ဘူး speed limit ကိုကျော်ပြီးမောင်းမှာမဟုတ်ဘူး तू speed တိုင်းပဲ तू မောင်းမှာဖြစ်တယ်တချို့နေရာတွေမှာကျွန်တော်တို့အမြန်ကျင်တယ်ဒါမြန်မြန်လှုပ်ပါတော့ကိုတော့ရေဒါအမြန်ဆုံးကျွန်တော်တို့တောက်ချနေပြီအမြန်ဆုံးလှုပ်ပါတော့မလှုပ်ဘူးခင်ဗျာကျွန်တော်တချို့နေရာတွေမှာကျွန်တော်နှီးကျင်တယ်ဒီနေရာလေးတော့နှင်းလေးမောင်းရင်ကောင်းဘာကြောင့်လဲအဲ့နေရာတွေကခံစားစရာတွေကောင်းတယ်တချို့လမ်းလေးတွေဖြတ်တဲ့အခါမှာအပင်လေးတွေနဲ့ရှုခင်းလေးတွေအရန်လှတော့အဲ့ဒီမှာကျွန်တော်နှင်းလေးမောင်းကျင်တယ်မဟုတ်မောင်းရမယ် speed တိုင်းပဲမောင်းပါဘာကြောင့်လဲအဓိကကကျွန်တော်တို့ကရှုခင်းခံစားဖို့မဟုတ်လိုရပန်းနိုင်ရောက်သွားဖို့ဖြစ်တယ်ကျွန်တော်တို့ကခံစားကျင်တော့ကိုကားစီးနေတာကိုမသိဘူးကိုတစ်ခုခီးတစ်ခုသွားနေတယ်ဆိုတာမသိပဲနဲ့မြင်တွေ့နေတဲ့အရာတွေကိုခံစားကျင်တော့အဲ့ဒီနေရာလေးမှာခဏတော့ရက်လိုက်ခြင်းသေးတယ်ခဏလေးအချိန်လျှော့လိုက်ခြင်းတယ်သို့တော့မဟုတ်သူမောင်းရမယ် limit တိုင်းပဲယေရှုကမောင်းမှာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဘယ်သူမောင်းနေတယ်လဲဆိုတာဆက်စစ်ဖို့ရှိတယ်ကျွန်တော်ရဲ့အထဲမှာတချို့ကဇာတိအဲ့ဇာတိထဲမှာအမျိုးမျိုးရှိတယ်လူမျိုးရေးနဲ့မောင်းနေတဲ့သူတွေရှိတယ်ဘာသာရေးဂိုင်းကနာနဲ့မောင်းနေတဲ့သူတွေရှိတယ်အဲ့ဒါကြောင့်လူမျိုးရေးနဲ့မောင်းနေတဲ့သူကသူ့ရဲ့ဥတီချက်ပန်းနိုင်ကလူမျိုးရေးပဲဂိုင်းကနာကြီးသူကဥတီချက်ကဂိုင်းကနာပဲတခြားဂိုင်းလူချင်းအထင်မကြီးဘာသာရေးပဲတချို့ကလည်းနော်အဲ့တော့ဒီနေ့ကျွန်တော်ရဲ့အထက်မှာဘာမောင်းနေလဲဆိုတာစမ်းစစ်စေချင်တယ်ကျွန်တော်တို့မှာရှိတဲ့စိတ်သဘောကဘာစိတ်သဘောလဲဆိုတာစမ်းစစ်အဲ့တော့ယေရှုကတကားရှိမှာရက်ပြီးခောက်တယ်ဆိုတာလည်းကားမဟုတ်ဘူးကျွန်တော်ရဲ့အထက်မှာနေပြီးတော့မှကျွန်တော်ရဲ့ဘဝကိုမောင်းနေခြင်းနဲ့ပုံကိုဖြစ်တယ်ပြဿနာဆိုတာမျိုးကအပြင်မှာရှိနေပြီပြဿနာပေါ်အထက်ရောက်ရင်ပြဿနာဖြစ်တယ်မိမလလေးတယောက်ကိုတင်တွေ့တယ်ဆိုပါတော့ဘလောက်ပဲလှအဲ့ဒီမိမလှလေးကအပြင်မှာရှိနေပြဿနာမရှိဘူးအဲ့ဒီကောင်မလေးဟာတင့်အထက်ရောက်သွားပြဿနာရှိတယ်အဲ့လိုမရတော့ညလုံးမိတ်ဘလို့ဝင်သွားတဲ့အထက်ကိုသူကတကယ်တော့ကြည့်လိုက်တဲ့ရုပ်ကသူ့ရုပ်ကအပြင်မှာရှိတယ်ဒါပေမဲ့တကယ်တော့ကျွန်တော်တို့အထက်မှာသူတို့ရောက်တယ်ဘာကြောင့်လဲကျွန်တော်တို့သူ့ကိုဆွဲလန်းတယ်သူ့ကိုလက်ခံလိုက်တယ်စိတ်နှလုံးဖွင့်ပေးလိုက်တယ်သူရောက်လာတယ်ညလုံးမိတ်ထားတဲ့သူ့ကိုပဲမြင်ရသူ့အတန်ကိုပဲကြားရသူ့ခြေလမ်းလေးကိုပဲကိုသိအဲ့တော့ကြာလာတော့သူ့သဘောတိုင်းပဲအသက်ရှင်ပြီးတော့တယ်သူမကြိုက်တာတွေကိုမလို့ချင်းတော့အဲ့တော့သူ့ရဲ့သဘောဘာရှိတယ်သူဘာကြိုက်လဲသူဘာမကြိုက်ဘူးလဲဆိုတော့ကျွန်တော်လိုက်ပြီးတော့မှစူဇန်ရှာဖွေနေရှိတယ်အဲ့တော့ယေရှုခရစ်တော်ကအဖဘာကိုမလိုဘူးလဲသူသိတယ်အဖဘာကိုလိုလဲသူသိတယ်အဖဘာကြိုက်လဲအဖဘာမကြိုက်ဘူးလဲအဖဘုရားကိုချစ်ပြီးတော့ဘုရားကိုမုန်းလဲသူသိဒီနေ့ကျွန်တော်ရဲ့အသက်တာမှာလဲအဖအလိုရှိသောအရာနဲ့အလိုမရှိသောအရာကိုပိုင်းခြားသိတဲ့သူကပညာရှိဖြစ်တယ်ယောမဆက်နဲ့ငယ်နှစ်မှာဘုရားခင်လူတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မိအကြောင်းဘုရားခင်အလိုတော်ရှိသောအရာသည်ဘယ်အရာဖြစ်သည်ကိုသင်နိုင်မိအကြောင်းသင်တို့ရဲ့စိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြဘာကိုပြင်ခိုင်းလဲကျွန်တော်ရဲ့စိတ်နှလုံးအသစ်ပြင်ဆင်ဘာကြောင့်လဲအဲ့ဒါမှအလိုတော်ကိုသင်နိုင်မှာနော်အဲ့တော့ယေရှုခရစ်ရဲ့စိတ်တော်ကတော့အဖရဲ့အလိုတော်ကိုသိတယ်အဖရဲ့အလိုတော်ကိုသင်နိုင်တဲ့စိတ်တော်ဖြစ်တယ်အဲ့တော့ယေရှုခရစ်တော်ကျွန်တော်ရဲ့တကားရှိမှရပ်ပြီးတော့ခေါင်းတယ်ကျွန်တော်ရဲ့အထက်မှာသူဝင်ခြင်းလို့ဖြစ်တာအဲ့ဒီသူ့ရဲ့စိတ်တော်ကဘာကိုလက်ခံတယ်အဖရဲ့အလိုကိုလက်ခံအဖအလိုမရှိတဲ့အရာကိုညှင်းဆန်ပြီးတော့အဖအလိုရှိသောအရာကိုလက်ခံတဲ့စိတ်တော်ဖြစ်တယ်အဲ့ကြောင့်ကျွန်တော်ရဲ့အထက်မှာအဖကြီးနဲ့စိတ်တော်သူဖြစ်ဖို့ကျွန်တော်တို့ကိုယေရှုကနေပြီးတော့မှစိတ်လုံးတကားကိုခောက်နေတာဖြစ်တယ်သူ့အထက်မှာဝင်မယ်ကျွန်တော်ကိုမောင်းနေပြီသူ့ရဲ့စိတ်တော်နဲ့ကျွန်တော်တို့အသက်ရှင်စေတဲ့အခါသူ့ရဲ့နှလုံးသားနဲ့ကျွန်တော်တို့အသက်ရှင်စေတဲ့အခါကျွန်တော်ဒီအဖရဲ့အလိုကိုဝန်ခံတော်သူဖြစ်တယ်ကျွန်တော်တောက်ရှိတဲ့ခွက်ကိုမတောက်ဖ ೇನೆ အဖတောက်စေခြင်းနဲ့အခွက်ကိုတောက်တော်သူဖြစ်လာတယ်ဖယားမုန်းစေခြင်းနဲ့သူကိုမုန်းတဲ့သူဖြစ်လာတယ်ဖယားလိုက်စေခြင်းသောလမ်းကိုလိုက်တော်သူဖြစ်လာတယ်ကျွန်တော်စိတ်ထင်တိုင်းသွားတဲ့သူမဟုတ်တော့ကိုထင်သည့်တိုင်းမှန်သောလက္ခဏာရှိတော်လဲအဆုံးလိုက်သိခြင်းတို့ပို့တော့လမ်းတစ်မျိုးရှိတယ်လို့လောကမှာတော့ဆိုတယ်ကျွန်တော်ယေရှုလျှောက်ခဲ့တဲ့လမ်းဒီအဖအလိုတိုင်းလျှောက်ခဲ့တာဖြစ်တယ်သူလျှောက်ချင်တယ်လျှောက်တာမဟုတ်ဘူးအဲ့လမ်းရဲ့ကျမ်းတယ်ကျွန်တော်ကလမ်းကောင်းပဲလျှောက်ချင်တယ်ဘယ်သူမဆိုသူတော့ယေရှုကလမ်းကျမ်းမှာလျှောက်တယ်ဟီးရိုးဖြစ်ခြင်းလို့လျှောက်တာမဟုတ်အဖရဲ့လူတိုင်းလျှောက်တာဖြစ်တယ်သူရဲ့ရှိမှာသာသနာအာဇာတိဖြစ်စေခြင်းလို့ဖြစ်ခြင်းလို့သူလျှောက်တာမဟုတ်ဘူးအဖရဲ့အလူတိုင်းလျှောက်တာဖြစ်တော့ဤသူကငါနှစ်သက်မြတ်လို့ရငါဤချစ်သားဆိုတာအဖပြောတာအဲ့ဒါကြောင့်ပြောတာဖြစ်တယ်ယေရှုကသူလုပ်တဲ့အလုပ်တွေကစောစောတမန်သူများနဲ့မတူတဲ့အလုပ်တွေလုပ်ခဲ့လို့ဘုရားကပြောတာမဟုတ်ဘူးဘလို့အချိန်ဒီမှာပဲဖြစ်ဖြစ်ဒီသားဟာငါရဲ့အလူကိုဆောင်တဲ့သားငါရဲ့စိတ်ဘောနဲ့သွားတဲ့သားဆိုတာအဖသိအဲ့တော့ဒီကနေ့ကျွန်တော်တို့အသက်တာထဲမှာ
ကဘာပေါ်မှာအတော်ဆုံးနာမည်အကြီးဆုံးလူကြိုက်အများဆုံးတရားဟောဆရာဖြစ်ရင်လည်းတင့်ကိုအဖအဲ့စကားပြောမှာမဟုတ်ဆိုတော့ကျွန်တော်လူသိတယ်ဆိုတော့ကိုရဲကငါနဲ့တက်မြတ်လို့ငါချစ်တာဆိုတာကျွန်တော်လူတွေလက်ခုပ်တီးလို့ဘုရားမပြောဘူးကျွန်တော်ရဲ့လှုပ်ဆောင်မှုတွေကောင်းလို့ဘုရားပြောမှာလည်းမဟုတ် Facebook မှာနာမည်ကြီးလို့ YouTube မှာနာမည်ကြီးလို့လည်းဘုရားပြောမှာမဟုတ်ကျွန်တော်ရဲ့အထက်မှာအဖရဲ့အလိုကိုဝန်ခံတဲ့နှလုံးသားအဖတောက်စီလို့တဲ့အရာကိုတောက်တော့သူအဖမတောက်စီလို့ရမတောက်တော့သူအဖပြောစီလို့စကားကိုပြောတယ်အဖမပြောစီစကားမပြောပြောချင်တာကျွန်တော်ရဲ့အထက်မှာဘုရားရဲ့အလိုတော်နဲ့အကြံစီတီလို့ရအဲ့လိုသားမျိုးကိုငါနှစ်သက်တယ်ငါချစ်မြတ်လို့တယ်ငါရဲ့သားဆိုဘုရားပြောတာဖြစ်တယ်ကျွန်တော်ရဲ့တရားဟောပွဲမှာလူတွေအများကြီးလာလို့ဘုရားပြောတာမဟုတ် follower အများကြီးလာလို့အာမင်ထူးတဲ့နေ့ကျဲလို့အတင်းတော့အများကြီးတည်ထောင်ခဲ့တယ်ဘုရားအဲ့စကားမပြောဘူးအဖရဲ့လူကိုဝန်ခံတဲ့သားကိုသာငါနှစ်သက်ပြန်လို့ငါ့ချစ်သားလို့ပြောတာဖြစ်တယ်22ကျွန်တော်အရောက်ဆိုင်ရဲ့တတ်တာအတီးတီးပါနဲ့ယေရှုခရစ်၌ရှိတဲ့စိတ်တော်အဖရဲ့အလိုကိုဝန်ခံတတ်တဲ့စိတ်တော်ကျွန်တော်ရဲ့အထက်မှာဝန်ခံလိုက်တဲ့အခါမှာအဖရဲ့အလိုပြည့်စုံတဲ့သူဖြစ်လာအဲ့ဆိုရှင်အဖကကျွန်တော်ကိုပြောမှဖြစ်တဲ့ယေရှုကိုပြောတဲ့ကဲဤလူကတင်ကငါနှစ်သက်ပြန်လို့ငါ့ချစ်သားဆိုပြီးတော့မှကောင်းကင်အတန်တော့မြေကြီးတန်မဟုတ်ဘူးနော်မြေကြီးကလည်းဟာဒါငါတို့ဆရာဟာဒါငါတို့နော်အဲ့လိုပြောမှာကိုအဖရဲ့ကောင်းကင်အတန်နဲ့ကျွန်တော်ရဲ့တတ်တာကိုထင်ရှားစေမှာဖြစ်တယ်အဲ့ကြောင့်ဒီနေ့ကျွန်တော်ယုံကြည်သူညီကောင်မတို့ရောက်ရှိတဲ့တတ်တာတည်တည်မှာကိုယ်စိတ်နဲ့ကိုယ်အသက်ရှင်ခြင်းသူတို့စိတ်နဲ့အသက်ရှင်ခြင်းကနေပြီးတော့မှဖဲ့ခွာပြီးတော့မှနော်ယေရှုကျွန်တော်ရဲ့အထက်မှာရှင်ပေးခြင်းတယ်သူ့နဲ့ရှိသောစိတ်တော်ကိုကျွန်တော်တို့မှာရှိစေဖို့အတွက်သူကိုယ်တိုင်လုပ်ပေးခြင်းနေလို့ကျွန်တော်တို့တကားရှိမှရပ်ပြီးတော့မှခေါင်းနေတာဖြစ်တယ်ယေရှုကိုသိတယ်ယေရှုရှိတယ်အပြင်မှာရှိနေဘာမှလုပ်လို့မရဘူးကျွန်တော်ဒီယေရှုကယေရှုခရစ်တော်ကျွန်တော်ရဲ့အထက်မှာရောက်လာမှသာကျွန်တော်ရဲ့တတသည်အဖရဲ့အလိုကိုဝေခံတဲ့နှလုံးသားအဖရဲ့အလိုတော်ကိုစောင့်တဲ့နှလုံးသားအဖကိုကြည်နဲ့စီတဲ့သူဖြစ်လာနော်ဒီကြီးပေါ်မှာထားတဲ့အဖရဲ့ရည်ရွယ်ချက်နဲ့အကြံစီကိုလည်းပြည့်စုံစေတဲ့သူဖြစ်လာမှာဖြစ်တော့ကြောင့်ကျွန်တော်ရဲ့အတ္တအထက်မှာယေရှုခရစ်နဲ့ရှိတော့ကျွန်တော်ထဲမှာရှိစေဖို့အတွက်ယေရှုပြုပေးနေတဲ့အရာကိုကျွန်တော်ဝန်ခံသဘောတူတဲ့သူရောက်စီတိုင်းဖြစ်စေဖို့အတွက်နှုတ်ကပတ်တော်အဖြစ်ဝင်လာပါတယ်အရောက်စီတိုင်းနှုတ်ကပတ်တော်အဖြစ်ဖျားရှင်စကားပြောပါစေ